အားလုံးပဲမင်္ဂလာပါအားလုံးကိုယေရှုနာမ၌နှုတ်ခွန်းဆက်ပါတယ်အားလုံးပဲကျမ်းမာလျက်ဖခင်ရဲ့ကိုယ်ကားပေးခြင်းကိုခံစားရလျက်ရှိလိမ့်မယ်လို့ကျွန်မအထူးအရေးယုံကြည်ရယ်ဒီအတိုင်းမှာဖခင်ရဲ့နှုတ်ကပတ်တော်ကိုမိတ်ဆွေတို့ရှိတဲ့နေရာကိုယူဆောင်ခွင့်ရတာဟာကျေးဇူးတော်ဖြစ်တယ်ကျွန်တော်တို့ဒီအပတ်တွင်းမှာဆိုရင်ဖခင်သခင်ရဲ့ယဉ်ညီကျွမ်းဝင်ခြင်းဆိုတဲ့အကြောင်းကိုကျွန်တော်တို့လေ့လာနေတယ်အရောက်ချင်းစီတိုင်းကောင်းကြီးရကြမယ်လို့ယုံကြည်ရယ်ကျွန်မကိုယ်တိုင်လည်းအလွန်ပင်ကောင်းကြီးရတဲ့ series ဖြစ်ပါတယ်ကျွန်မဟောပြောပွင့်ရတဲ့ပြင်ဆင်တဲ့အချိန်မှပင်လေဖခင်နဲ့ပုံမူယဉ်ညီကျွမ်းဝင်တဲ့အရာကိုခံစားရတယ်ကျွန်မကိုယ်တိုင်ဖခင်သခင်နဲ့ပို့ပြီးအကျွမ်းဝင်ဖို့ရန်အတွက်သွားလာဖို့ရန်အတွက်ဆန္ဒရှိတာဖြစ်ပါတယ်ညီကောင်မောင်မတို့ဖျားခင်ကကျမတို့ကိုအလွန်ပင်ချစ်တယ်။ဒီအရာကိုကျမတို့လူအနေနဲ့နားမလည်နိုင်မှုဖြစ်တယ်။ကျမကိုယ်တိုင်ကတော့အသက်တာထဲမှာဖျားနဲ့သွားလာတဲ့အခါမှာကျမစဉ်းစားတယ်။ဖျားခင်ဘာကြောင့်မို့လို့ကျမကိုဒီလောက်ထိချစ်ရတာလဲ။ဖျားခင်ဘာကြောင့်မို့လို့များကျမတို့လိုအားနေချက်ဒီလောက်ရှိတဲ့လူကိုဒီလောက်ထိအသက်ပေးတဲ့ထိချစ်ရတာလဲ။ကျမတို့နားမလည်နိုင်မှုဖြစ်တယ်။ခါလေးမှာအချို့ဆိုးတဲ့လူတွေနော်အားနေချက်ရှိတဲ့သူတွေကျမတို့ကြည့်ရင်ဖျားခင်မပြောနဲ့လူလူချင်းအောင်ချစ်စရာတစ်စီးမှမရှိဘူးဟုတ်လားမိသားစုဝင်ချင်းချင်းတော့ဟုတ်လားပြန်ပြီးတော့လက်မကြည့်ချင်းစရာကောင်းတဲ့လူချို့တွေရှိပါတယ်ဒါပေမဲ့ဖျားကအဲ့ဒီလူတွေကိုချစ်တယ်ကျမတို့ဖျားသခင်က 100% ဒီထပ်ပို့ပြီးချစ်လို့မရတော့တဲ့အထိဖျားကကျမတို့ကိုအေကန်အမှန်ချစ်တာဖြစ်တယ်ဖျားခင်ကျမတို့ဘုံမှာထားတဲ့မြစ်တာကအလောက်ထိကြီးမှာဘာကြောင့်မလို့မြန်ဖျားခင်အလောက်ထိချစ်ရတာလဲဆိုတော့ကျမတို့ထိုက်တန်လို့မဟုတ်ပါဘူးဖျားခင်အဲ့လိုမျိုးကျမတို့ကိုချစ်ရတယ်ဆိုတဲ့အကြောင်းအရင်ရှိတာဖြစ်တယ်နံပါတ်1ကတော့ဖျားကဘာကြောင့်မလို့ကျမတို့ချစ်လဲဆိုတော့သူကိုယ်တိုင်ကချစ်ချင်းမြစ်တာအရှင်ဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ညီကောင်မောင်မတို့ကျမတို့အချစ်ခံရတယ်ဆိုတာကကျမတို့ကောင်းလို့ဆိုတာထက်ကျမတို့ကိုချစ်တဲ့သူကချစ်တယ်လို့ဖြစ်ပါတယ်အဲ့တော့ကိုယ့်ကိုငါအားနည်းလို့ဖခင်ငါ့ကိုမချစ်နိုင်တော့ဘူးလို့မထင်ပါနဲ့မိတ်ဆွေကိုဖခင်ချစ်နိုင်တာကသင်ကောင်းခြင်းဆိုးခြင်းအပေါ်မှာမူတည်တာမဟုတ်ဘဲနဲ့ဖခင်ရဲ့ချစ်တဲ့နှလုံးသားအပေါ်မှာမူတည်တာဖြစ်တယ်ကျမတို့လူရဲ့နှလုံးသားနဲ့မတွက်နဲ့ဖခင်ရဲ့နှလုံးသားကအလွန်ပင်ချစ်တဲ့နှလုံးသားဖြစ်တယ်ဖျားခင်နှလုံးသားကအမြဲတမ်းမေတ္တာနဲ့ပြည့်နှံ့နေတာဖြစ်တယ်။ဒါကြောင့်သင်ကိုမချစ်ဘဲနဲ့ဖျားခင်ကမနေနိုင်မှု God is love ဖျားခင်ကချစ်ချင်းမေတ္တာဖြစ်နေတဲ့အတွက်ကြောင့်ဘလောက်ဆိုးသည်ဖြစ်စေဘလောက်မကောင်းသည်ဖြစ်စေလူသားတွေဟာဘလောက်ပင်ဆိုးဝါးနေပါစေအဲ့ဒီအပြစ်လုပ်တဲ့သူတွေကိုပင်လည်းဖျားကချစ်နေတာဖြစ်တယ်။ကဲလို့မိတ်ဆွေသင်တက်တာထဲမှာဒီနေ့မှာအမားတွေထဲမှာတင်နေနေလို့ငါ့ကိုဖျားသခင်မချစ်နိုင်တော့ဘူးလားလို့ထင်နေတဲ့သူတွေကိုဒီနေ့ကျွန်မအနေနဲ့ပြောပြချင်ပါတယ်ဖျားသခင်မိတ်ဆွေကိုချစ်တယ်ဘာကြောင့်လဲဆိုတော့သူကိုယ်တိုင်ကချစ်ချင်းမြတ်တာအရှင်ဖြစ်နေလို့ဖြစ်တယ်သင်ကောင်းခြင်းဆိုးခြင်းအပေါ်မှာမူတည်လို့သင်ကိုချစ်တာမဟုတ်ပါဘူးဖျားသခင်ကိုယ်တိုင်ကသူ့ရဲ့နှလုံးသားထဲမှာအမုန်းဆိုတာမရှိဘူးဖြစ်တယ်သူ့ရဲ့နှလုံးသားထဲမှာမြတ်တာပဲရှိအဲဒါမှသင်ကိုသူချစ်တယ်ကျမဒီလိုပြောလို့တင့်ကိုအပြစ်လောက်ခွင့် license ပေးလိုက်ပြီလို့ဖျားသခင်ပြောချင်တာလည်းမဟုတ်ပါဘူးကျမတို့အပြစ်လောက်တိုင်းမှာဖျားသခင်နှလုံးသားနာကျင်စေတာဖြစ်တယ်ဒါပေမဲ့သူနာကျင်ပေမဲ့လည်းတင့်ကိုချစ်နေစေပဲဖြစ်တယ်ဆိုတဲ့အရာအားလုံးကိုနားလဲစေချင်တယ်အဲကျမတို့ကဖျားသခင်နဲ့ယဉ်ညီကျွမ်းဝင်တဲ့အခါမှာကျမတို့ဘလို့လူတွေကပဲဖျားနဲ့တကယ်တိကျွမ်းနိုင်တယ်လေဆိုတော့ဖျားဟာချစ်ချင်းမြတ်တာဖျားဖြစ်တယ်ဆိုတဲ့အရာကိုနားလေတဲ့သူတွေကပဲဖျားသခင်ရဲ့မြစ်တာနဲ့ဖျားသခင်ကိုတိကျွမ်းခြင်းနဲ့ကိုရရှိသွားလာနိုင်တာဖြစ်တယ်။မဟုတ်ရင်ကျမတို့ကအပြစ်တစ်ခုလုပ်မိတိုင်းမှာအမြဲတမ်းနောက်ပြန်လှည့်သွားတကြ။မဟုတ်ဘူးဖြစ်တယ်။ကျမတို့ကိုဖျားသခင်ကချစ်တယ်လက်ခံတယ်တင့်ကိုနောင်တရပြီးတော့တင့်အမားလုံးမိတဲ့အခါမှာတင့်ကိုနောင်တရပြီးသူ့စီကိုပြန်လာစေခြင်းနဲ့ဆိုတဲ့အရာကိုအရောက်ချင်းစီတိုင်းကိုဖျားသခင်သိစေခြင်းနဲ့။အာမင်။အဲ့ဒီပြန်ဒုတိယအကြောင်းရင်းကတော့ဘုရားကဘာကြောင့်ကျမတို့ကိုချစ်နိုင်တယ်လဲဆိုရင်ယေရှုခရစ်တော်ကြောင့်ဖြစ်တယ်။ကျမတို့ကယေရှုခရစ်တော်ကိုမြင့်တက်တာထင်းမှာကယ်တင်ပိုင်ရှင်အဖြစ်လက်ခံတဲ့နေ့ကနေစပြီးကျမတို့ဟာဖြောင့်မတ်တော်သူတွေဖြစ်လာတယ်။အဲ့တော့ကျမတို့ကအပြစ်ရှိတဲ့သူမဟုတ်တော့ဘူးခရစ်တော်အားဖြင့်ဖြောင့်မတ်သက်ရှင်သောပါရမီနဲ့ပြည့်စုံသောသူတွေဖြစ်လာတယ်။
ဒါကြောင့်မို့ကျမတို့ကချစ်ဖွဲ့ကောင်းသောသူတွေဖြစ်လာတယ်ဟာလေလုယာကျမတို့ကမြင်တဲ့အခါမှာဘုရားကယေရှုကိုမြင်တယ်ယေရှုရဲ့ပြည့်စုံခြင်းကိုမြင်တယ်ယေရှုရဲ့ဒီနေ့အသွေးတော်ကိုမြင်တာဖြစ်တယ်အဲ့တော့ဒါကြောင့်ဘုရားကမိတ်ဆွေကိုချစ်တယ်ကျမဘုရားမျက်မှောက်တော်တွေတိုးဝင်တိုင်းမှာကျမဘုရားခင်ကဘယ်လိုမြင်တယ်လဲဆိုရင် ခရစ်တော်ကိုမြင်နေအမြင်တိုင်းမြင်နေခရစ်တော်ကိုချစ်တဲ့အချစ်တိုင်းချစ်တယ်ဆိုတဲ့အရာကျွန်မအထင်မှတကယ်ပဲခံစားရတာဖြစ်တယ်တတိယအနေနဲ့ဘာကြောင့်ဘုရားသခင်မိတ်ဆွေကို 100%တဘောကိုရကြပြီငါတို့ဒီဖျားခင်ဤသားဖြစ်ကြသည်ဟုဝိညာဉ်တော်ဒီငါတို့ဤဝိညာဉ်နှင့်အတူတတ်သိခံတော်မူ၏အဲ့တော့ဝိညာဉ်တော်ဟာကျမတို့ရဲ့အထင်းထဲမှာဆင်ရဲ့အပြုတ်ယေရှုခရစ်တော်ကိုရတဲ့အခါဝိညာဉ်တော်ကိုကျမတို့ရလာတယ်အဲ့ဒီဝိညာဉ်တော်အထင်းထဲမှာရှိတဲ့အရာကိုခမီးတော်ကမြင်တဲ့အခါမှာကျမတို့ကိုဝိညာဉ်တော်ကိုသူချစ်တဲ့အတိုင်းသင်ကိုလည်းချစ်တာဖြစ်တယ် ဟာလေလုယာသင်ရဲ့အထင်းထဲမှာတန်ရှင်သောဝိညာဉ်တော်ရှိနေသေးတယ်ဖခင်ကမိတ်ဆွေကိုမြင်တဲ့အခါမှာဒီနေ့ဖခင်ရဲ့ဘုန်းနဲ့ပြည့်စုံတော်သူအဖြစ်မြင်တာဖြစ်ပါတယ်ဖခင်ကမိတ်ဆွေအရင်မိတ်ချစ်တယ်သင်ရဲ့မှာယေရှုရှိတယ်ဖခင်သင်ကိုအရင်မိတ်ချစ်ပါကြောင့်သင်ရဲ့ထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်ဖခင်ကမိတ်ဆွေအရင်ချစ်တယ်ပါကြောင့်လဲဆိုသူကိုယ်တိုင်ကချစ
ကျမတို့ကိုဖျားခင်ချစ်တယ်ဖျားခင်ကျမတို့တန်ဖိုးထားတယ်ဖျားခင်တကယ်ပဲမိတ်ဆွေနဲ့စကားပြောခြင်းတယ်တကယ်ပဲမိတ်ဆွေနဲ့အချိန်ယူခြင်းတယ်သူရဲ့အချိန်တွေကိုပေးရတော့တဲ့အထိသင်ဟာတန်ဖိုးရှိတဲ့ပုံကိုဖြစ်တယ်သင်ကိုလောက်တိတူချစ်တယ်ဆိုတဲ့အရာကိုမိတ်ဆွေနားလည်မှာပဲဖျားသခင်နဲ့အတူမိတ်ဆွေဟာယဉ်နီကျွမ်းဝင်တဲ့မိတ်ဆွေကဲ့သို့နော်တကယ်ချစ်တဲ့ဒုကဲ့သို့